တဲ့ကျောင်းရေးမဂ္ဂဇင်းတွေရိုက်ပေးဖြစ်တယ်ကျောင်းရပုံများတာပေါ့နော်တသက်ရန်ကြီးများတယ်တသက်ရန်ကြီးများတယ်ဇက်တွေလည်းရွေးတယ် series တွေလည်းလာငားကြတယ်ဒါပေမဲ့အဲ့လိုမျိုးဆိုတော့နှင်းနိုင်နှင်းနိုင်ရနေပြီးတော့အဲ့လိုအခုလည်းနှင်းနေတဲ့ series တွေလည်းရှိရပေါ့နော်တေးတိုင်းအကုန်လုံးပြန်မျောပါမယ်ရုပ်ရှင်ကားရိုက်ထားတာလည်းလေရုံတင်မှုကစောင့်နေရပေါ့နော်ရုံမတင်ရလေးကားလည်းအများကြီးရှိရဲ့အဲ့တော့လည်းတတလည်းစောင့်နေတော့မှပဲလို့ရက်တွေပါတင်တဲ့ပြိတ္တတွေတည်ရပါပါဟုတ်အများဆုံးပြီးရုံမတင်ရတွေကများတယ်မသိဘူးကားတွေကကြာနေပြီရိုက်ထားရတယ်ရုံတော့မတင်ရတဲ့ရုံကြီးကားရတော့လေဗီဒီယိုရောနောက်ပိုင်းတိတ်မြိုက်ဖြစ်တော့တာပါသူဗီဒီယိုဇီးကွက်ကလည်းပြတ်တယ်ဆိုတော့လေကိုကိုရိုင်းတကယ်မရိုက်ဖြစ်တော့တာပြတ်ရွှေးတာနဲ့ပေါ့နော်ခါကြရင်လည်းဟိုအဲ့လိုပေါ့ဟိုညဒီညအဆင်မပြေတာပေါ့နော်အဲ့လိုမျိုးလေးပေါ့ကိုကလည်းအဝေးမသွားဘူးပို့ပြီးရင်းချက်လာတော့လေဇလန်းပို့ရွေးလာအရင်တော့အားနာပြီးရိုက်ခဲ့ရဇလန်းလေးအရင်များတယ်ပေါ့နော်ညာတော့ခိုင်ကြံကိုတဲ့ character ရမကြံတဲ့ဇာတ်ကားလည်းအများကြီးရှိရဲ။ဘာလို့ခိုင်ကြံလဲဟိုကြံတဲ့ကားလည်းရှိပါရဲ့။မကြံတဲ့ကားလည်းရှိရဲပေါ့နော်။အမေရိုက်ဆိုကွာရိုက်ရရိုက်လိုက်တာလေ။ဇလန်းဖတ်ပြီးရိုက်လိုက်တာဆိုတော့အခုနောက်ပိုင်းတော့အရန်ကြီးများလာတယ်။ဘယ်တဲ့အခုဒီစီးပွားရေးဘက်ကိုစားဖို့တော့စဉ်းစားတာပေါ့။ဒါပေမဲ့ဘာလို့အမေမဲတော့မသိသေးဘူး။စဉ်းစားနေပေါ့။ဒီအနုပညာနဲ့ဆိုင်တဲ့ဟာပဲတခုခုပဲလုပ်ရင်ကောင်းမလား။ဒါမှမဟုတ်တခြားအပြင်စီးပွားရေးဘက်လုပ်ရင်ကောင်းမလား။စဉ်းစားနေတော့မှာပဲ။ဒါပေမဲ့အခုချိန်မှာကိုစားလို့ပို့ကြတော့လေ။စီပွားတခုစားဖို့ကြောက်ရလဲငယ်သေးရဲ့ငယ်သေးရဲ့အပြင်စီပွားရေးတခုပေါ့နော်အဲ့တော့အများကြီးစဉ်းစားရတာပေါ့